제수로 심 에가 마하파니타 모고시아로 피아지 모고뮤 밍글라이타 드마용지 보드 스네예 5라 62 쿠네나이 호짜 소마로 무아 토 로카 3바구 회자 티자옌 띠아로 လောကသုံးပါးကိုပြောပြမယ်တဲ့လောကသုံးပါးရှင်းရမယ်နော်သင်္ခါရလောကပတ္တလောကဩကသလောကဘုံကြောင့်သုံးပါးရှိတယ်နော်သင်္ခါရလောကပတ္တလောကဩကသလောကဘယ်နည်းကြည့်ပါ့သုံးမျိုးရှိသင်္ခါရလောကဆိုတာသမဂုရကျဲ့ကြောင့်ကျလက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 ်နေတဲ့အစားသင်္ခါရလောကလို့မှတ်တယ်နော်ကျလက်ကျလက်နေတာဘာပုံမှန်သင်္ခါရလောကဒီလိုဘုရားဓမ္မတွေကြားရတဲ့မင်းမတွေလို့ပြောတာကသင်္ခါရလောကကွယ်ပြီးကြလားယောက်ျားမင်းမကြီးလို့ပြောနေတာလဲအဲ့ဒါကပတ္တဝါကြီးစစ်သားကြောင့်ပတ္တလောကလို့မှတ်ကြနော်နောက်ပဲကြားကြရတာဒီတော်တော်ကြောင့်ဆိုင်မလားအောက်ကဲ့ရေးတို့ပါပုဂ္ဂိုလ်ပတ္တဝါကြီးကယောက်ျားတဲ့မင်းမကြီးပုဂ္ဂိုလ်ပတ္တဝါကြီးကပတ္တလောကလို့မှတ်လိုက်တယ်ဒီလိုတိုက်ဒေတာရဏဘုံနန္တေကဩကာသလောကလို့ပြောတယ်နော်ယုံနာနေယုံနာဖြစ်ဖြစ်တွေကပါပါလိမ့်သင်္ခါရလောကမှတ်သမယ်ယောက်ျားရဲ့မိန်းမရဲ့နတ်ဒီပြမာရဲ့ဆိုတာကသတ္တဝါတွေဖြစ်နေတယ်ကြောင့်ပတ္တလောကမှတ်သမယ်သူတို့နေတဲ့ဘုံတွေတိုက်ဒေတာရင်းလူတွေနေတဲ့မြေတွေသစ်ပင်တွေကဩကာသလောကလောကဘယ်နည်းရှိပါ့လောက3ပါးဆိုတော့မနေ့ကြားဘူးじゃんနော်လောက3ပါးဆိုတော့တရားတော်ကြီးကြားဘူးじゃんနော်ဒီဒီနေ့ညရှင်းရမယ်သင်္ခါရလောကဆိုတော့မောင်ကြီးယုံနာဖြစ်ဖြစ်တတ္တလောကဆိုတော့ယုံနာဖြစ်ဖြစ်မြင်မဲနဲ့ပုဂ္ဂိုလ်တ attva တွေကပါခေါ်ကြမယ်တတ္တလောကပုဂ္ဂိုလ်သတ္တဝါတွေနေတဲ့သဗ္ဗံဒီနာဘုံနာနေပါခေါ်ကြမှာဩကာသလောကအဲ့တော့ဒါကြောင့်မနက်ဘုရားရှိခိုးတဲ့အခါကျတော့လောကဝိသုလောကဝိသုသူကတော့လောကဝိသုဆိုတော့ရကြပါမှာညပါညောင်းဒီလောကသိလို့လောကဝိသုလို့ပါတရားကိုလောကဝိသုလို့ခေါ်တယ်နော်ဘယ်နဲ့ကြောင့်လဲဆိုတော့လောကသုံးပါးကိုသူဝေဘာမိသိဒါကြောင့်သူဘယ်နဲ့ခေါ်ကြလောကဝိသုအဲဒါကြောင့်ဘယ်နဲ့ဘယ်ကိုခေါ်နေတဲ့အခါကျတော့လောကကြီးသိတော်မူတဲ့ကိုတော်ကြီးလို့ဆိုတော့ငောင်းဘုရားလေးကတွေးနေနေတော့ဘုရားရှင်တကယ်များဆိုတာအဲကြောင့်လောကဝိသုရှင်းအဲဒါကိုသင်္ခါရလောကဆိုတာကယုံနာဖြစ်ဖြစ်သတ္တလောကဆိုယုံနာဖြစ်ဖြစ်မြင်တဲ့ခန္ဓာကြီးပေါင်းစပ်နေတာတွေကိုသတ္တဝါတွေသိနေတဲ့သတ္တလောကနော်ဩကာသလောကဒီသတ္တဝါတွေနေရာထိုင်ရာတွေပါခေါ်ကြအောင်ဩကာသလောကဒီလောကသုံးပါးကြီးကိုသိတော်မူကြကြဘုရားကိုဝယ်ပြီးသိပြလိုက်မနောကလောကဝိလောကကလောကဝိသုကတိနော်ဘုရားဗန္ဓနာမပြည့်ကြမလားလောကဝိသုဆိုတာမနဲ့မသိဘူးတဲ့ဘုရားပြန်ဒီနေ့တော့ပြန်လောကကြီးသုံးပါးသိတော်မူတဲ့ကိုရောကြီးဖြစ်တော်ကြောင့်ဒီလောကဝိသုဆိုတဲ့နာမည်လည်းသူရထားအဲ့ဒါမှတ်လိုက်စမ်းပါဘုံနန်းလေးဆိုတာကလည်းတော့ကြာစိတ်တော်ကြာပြည့်ဩကာသလောကလည်းပြတ်တာ
ပတ္တလောကဆိုတာကလည်းတ ত্ত্ব ဝါရီဖြစ်နေတော့ဒီပြည့်ဘုရားတ ত্ত্ব ဝါသိပြမရဲဆိုတာလည်းရှိတာသင်္ခါရလောကဆိုတဲ့ယုံနာနေကလည်းဖြစ်လိုက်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 ဒီလိုနေတာသူတို့ဖြစ်ပြနေနေတာဟောဘယ်လောကတဲ့နေရလဲဖြင့်တို့မြဲပါမလို့စဉ်းစားကြည့်ကြစမ်းဒါဖြင့်ဘယ်လောကတဲ့မှာနေလို့မှကြီးတယ်လို့ဖြင့်စံတာကမမြင်ဘူးပေါ်ကြဟုတ်ပါဘူး။ဒါပြန်မလို့လောကပြမဲ့ဆွကြ။ညဘယ်ပါ။လောကပြမဲ့ဆွကြရမယ်လို့မှတ်ထားကြပါ။ဒါပြန်လောကပြမဲ့ဆွတော့လောကုတ္တရာပဲကြီး။ဘောပါ။ဘောရုံလဲ။ဆက်ကြည့်ပြန်။လောကုတ္တရာပဲကြီးရတယ်။ဒီကလောကပြမဲ့အော်ဒါဖြင့်ဒီဓမ္မတွေရောက်တော့မှကိုပြည့်ပြစစ်တက်ပြစ်တက်တဲ့သဘောကြီးပတ္တလောကလည်းသေးတာပဲသင်္ခါရလောကလည်းဆက်လိုက်ပြလိုက်နေတာပဲဩဃတလောကဆိုရယ်တော်ရဏဘုံပြောက်သွားလူစင်းလေးကဘုံကြီးကဘာပြည့်ရင်ပြောက်သွားဩဃတလောကကဘုံကြီးရောမြင်းဒါဖြင့်မင်းတို့ဘယ်လောကလဲနေပြန်တော့လို့ဒီဓမ္မတွေမေးရင်နော်ဘယ်လောကမှာနေလို့နေရင်ကြက်တဲ့ပါသွားပါတယ်ဒါကြောင့်မင်းတို့ရသူကြီးကဟေးဘုံဆောင်ဝေးတို့ဘာဘူးတို့လောကပြင်းမဲ့ထွက်กว่าရှင်းလောကပြင်းမဲ့ဆက်ကြမှာမင်းတို့ရကြမယ်လောကအဆုံးကိုဆုံးအောင်လိုက်လောကဆိုရင်လောကပြင်းမဲ့ရောက်မယ်သဘောကြဒါဖြင့်ဒီနေ့ရဟန်းကြီးကဘာလို့မင်းတို့ကိုကြီးကြီးမြအောင်သက်ဆောင်နိုင်မလဲလို့မေးတဲ့အခါကျမှလောကပြင်ပကိုယေရှုတဲ့တဲ့နှင်ထုတ်ပြီးတော့ခံကြနေတဲ့ပို့လိမ့်မယ်။ကျန်တယ်ပို့မယ်ရှင်။ဘာသာရဲ့ပြင်ပလောကပြင်ပပို့ဒါကြောင့်မနောလောကုတ္တရာဆိုတာလောကတဲ့ဥစ္စာကြီးလောကုတ္တရာဆိုတဲ့အတိုင်းလောကုတ္တရာဆိုတဲ့အတိုင်းဒီလောကပြန်တတ်။ညာဒါပြန်ဘာလို့လဲဒီဒီလောကပြန်တတ်မထမ်းနိုင်ဘူးလောကကြီးတဲ့ကနဲ့နေမယ်ဆိုလို့ချင်းချင်းနေကြဆိုင်ကြံယူခဏခဏပြောင်းပြီးကြောက်ခတ်ရအောင်မရောက်ဘူးညောပါအာရိယရေပြန်နာပြေရောက်ခုခဲ့ရာဇမပြေရောက်ခုခဲ့ရာကဘာပြတဲ့အခါမှာမရဲရောက်ခုခဲ့ပြီဆိုတဲ့နေရာမှာတတိယတော့အများမရှိတာဘာကြောင့်ပါလဲမလို့လို့ဟောဒီလိုလမ်းနေတော့ပြောလို့ချင်းဘုရားလောကကြီးတွေကလောကကြီးတွေမှာရောက်အောင်ပို့တဲ့တရားကြီးအထုတ်ကြီးတခါကနေလို့ကြောင့်လောကကြီးတွေလက်လောကပြန်ပဲရောက်တဲ့တရားမင်းကအကျိုးစားတယ်ဆိုရဲလောကကြီးတွေကလည်းတရားကျိုးစားနေဒီဘဝမကောင်းဘဝပြောင်းမယ်ဆိုတော့လောကလည်းပြောင်းတယ်မရဘူးလားဒါကပြောင်းလို့သလားပြောင်းမှန်လားမေးကြပြောင်းလို့ပါလားဘဝမကောင်းလို့ရံုံပြောင်းတယ်ရံုံမလုပ်တိုင်းကြားရတယ်ဒါကြရံုံကြားတယ်ရံုံမသာချတာတွေ့တာဘဝကမကောင်းတော့ရံုံပြေးကြတယ်အယံမကောင်းဘူးကောင်းပါလို့ပြည့်စံတယ်ငါတို့လုပ်ကြံစားကြံတော့ကြမတာဖြစ်တယ်ဘယ်နည်းအောင်ကြလဲလောကကြီးတွေကလက်နေတော့မင်းတို့ကအပုပ်ထွားကောင်းချတယ်လို့ပြင်းတယ်အပုပ်ထွားမလာဘူးယေဒီရဘုတ်ယူလေဒီကျန်ကောင်းချလို့ပြင်းတယ်လို့ဆိုကြအဲတော့မင်းတို့ကတော့မျက်စိလဲနေတာအပုပ်ထွားကောင်းချတယ်ညမ်းလည်းတော့ဘုရားရကအရှာကလွယ်လိုက်ပြီဖြစ်ပြန်နော်အကုန်မကောင်းပါဘူးဆိုတဲ့အဲမှာအကောင်းရှာလို့ရှင်ရပါမယ်မရနိုင်ဒါဖြင့်မင်းတို့ကဘယ်နဲ့ကြောင့်ဒီသေးစီပြန်ရောက်နေပါလိမ့်မလို့စိတ်တက်ပြည့်စက်တဲ့လောကကြီးတွေပြန်ရောက်နေပါလိမ့်မလဲလို့လေးလို့ရှင်ဘုရားကကောင်းရှာနေလို့ဗျာဘုရားမရှာတာပဲဘူးအကောင်းနဲ့မကြုံတော့ဘူးဗျာမဆွနိုင်
ဒါဖြင့်တော့မျက်စိလည်းနေတာဆိုတာကကိုယ်ဆိုင်ပုံဆောင်ဝေဖန်နေဆိုတာမျက်စိလည်းနော်မျက်စိလည်းနေတာတဲ့သင်္ခါရလောကပဲဘုရုံဏသွားလို့ရှင်ယုံဏကလည်းဖြစ်ပြတယ်ပုဂ္ဂိုလ်သတ္တဝါရောဖြစ်ပြသေးပွဲပဲဘုံနေနားနေတာရောဖြစ်ပြပဲသောမောင်ကြီးတိုင်းနဲ့ဘုံဆောင်သေးတို့ပါဘူးတို့အပြောင်းလဲကုန်กว่าဆိုရဘူးလားအပြောင်းမဲ့တာနော်အဲ့တော့ဘုရဲ့မျက်စိလည်းမှုမသိမှုဆိုတဲ့ဥစ္စာသင်ချတာမသင်ချဘူးလားမျက်စိလည်းမှုမသိမှုမသိလို့မျက်စိလည်းတယ်သင်ကအော်မျက်စိလည်းနေတာဘုကောင်းနေလို့ဒီကောင်းနေလို့ဘုရားကြီးကလည်းဒီဘွဲတွေပြုကြဒီသွားကြီးကဒီဘွဲတွေပြုကြသေရေကြီးကြီးပြည့်လို့ကျင်တော့ရောက်တဲ့နေရာပြည့်သေရေကြီးကပြည့်သွားဇေယမဆေကြီးပြည့်သွားဟောင်းကြီးရောက်တဲ့နေရာပြည့်မှာပဲဆိုတော့မင်းတို့ကသေရေပြည့်တာတော့တတ်ခဲ့ကြပြီပါပြည့်တာတတ်ကြဇေယမဆေကြီးလည်းပြည့်တယ်ဒီမြတ်တဲ့ဒီမခဏရသွားသေးတယ်ဆိုတော့ဒီသေးတဲ့နေရာပဲရှိတယ်လို့မသေးတဲ့နေရာကိုမှားတာ။ဟိုတဲ့နေရာမနာတဲ့နေရာမှားတာ။ဩမျက်စိလေးပြက်ပြန်တာလိုက်တာ။ထိုတဲ့မျိုးဆိုတဲ့နဂရရမရပါတော့မျက်စိလေးပြန်တယ်။ဒါကိုဆရာသမားကမနေ့မျက်စိလေးကအခုသင်ပြပါအော်လူပြေတော့ကောင်းနတ်ပြေကောင်းတယ်မျက်စိလည်းကောင်းတယ်ဘုရားပြေရတယ်ဟင်နတ်ပြေတော့မကောင်းဘဝပြေကောင်းတယ်လို့ဆိုပြန်တော့ဒါမှမဟုတ်အကောင်းမျိုးရပြေပါဘူးဘဝဘုရားမင်းတို့အကောင်းမျိုးရပြေပါဘူးမင်းတို့ရေးတွေရတယ်လဲအပြေပဲပြန်ရတယ်ဟောကြမင်းတို့ရေးတွေကအပြေပဲပြန်ရတယ်ဆိုတော့ရှင်းကြအောင်အဲ့ဒါဒီနည်းမျိုးကြီးလည်းကြောက်အောင်တော့ဆရာဘုန်းကြီးကကြောက်ပါပဲမင်းတို့ကဒီလမ်းဆောင်းရောက်လိုက်ရင်မသေးရရောက်ပါရှင်းလားဘုန်းကြီးကြီးလည်းနေကြနန်းနန်းနန်းလည်းနေကြလားလို့ပြောတော့မောင်ကြီးကလည်းပြောပါနန်းကြီးနန်းကြီးလည်းဘုန်းကြီးလည်းကြောက်ပေးရမှာဘွာမသေးရကြပါတော့ဆိုတော့ဒီလောကကြီးကလည်းနဲ့တာလောကကြီးကဆိုတာလုံ့ဆနာပလုံ့ဆနာဖြစ်တဲ့လောကလုံ့ဆနာပလုံ့ဆနာဖြစ်တဲ့ရှင်းမှုပြမှုရှိတော့ကြောင့်လောကလောကမြင်ဆိုတော့ဘယ်ဘုံဝင်နှမ်းဆိုပဲဘယ်ပုဂ္ဂိုလ်ကြည့်ရကြည့်ရရှင်းမှုပြမှုများလည်းရှိပါလေဒါကြောင့်လောကဆိုတာဘာပါလိမ့်လို့မေးတော့ရှင်းမှုပြမှုရှိတာကိုပါခေါ်ကြလောကအဲဒီလောကရဲ့မောင်ကြီးကဒီလောကကနေနတ်လောကပြောင်းပြန်နေဘုံနဲ့ပြင်းပြီးရမယ်။နတ်လောကဗြဟ္မာလောကပြောင်းအောင်ပြန်။အဲဗြဟ္မာလောကနေပြီးကြရလူပြည်ပဲ။ပြန်ဆင်းပါဦးမယ်ဆိုပြီးကြရကုသနာကဆင်းလိုက်ပြန်တော့လေ။သမှုပြမှုဆိုပြန်ရတော့မင်းကဝေလန်းချောက်ချောက်စူးစူးတယ်။ဘယ်နဲ့ပြန်အံရကင်းတာကိုပါရလား။ဒါနဲ့များမင်းတို့ကမျက်စိလေးချက်ပံပြီးနေတယ်။ဒီစားဒီဒီနည်းဒီနည်းနဲ့မဖွဲပြရည်နဲ့။ဒီလောကကပြန်ရောက်ပြကြည့်။တစ်ချက်တော့နေဟာတောင်းဘာဖြစ်လဲတော့။အခုသေးတာသိပြရည်တော့နောက်ဒီစားဒီနည်းဒီနည်းနဲ့ရောက်ရပေါ်ရမှာခွဲရပါလေဆိုတော့ဘယ်နဲ့ဘုံမှာသေမလို့ပြောစုခွဲအောင်ပါလားဘယ်နဲ့ခွဲအောင်ပါလားအလွဲနေကြဦးမင်းတို့ကဒီကဇဘင်းကြီးကနာပြီဘုံမှာလည်းဖြင့်တောင်လုံးနေတယ်ဒီတော့ပြီးပါပြီဟောအတော်မြင့်စီလဲနေပါပေါ်လာသေးဘူးလားတစ်ချက်တော့နေတာပဲဒီသတိမြည်ကြည့်ရင်ဒီသာ
ဒီကြီးနဲ့နိဗ္ဗာန်အတူတူဝင်ရပါလိမ့်မယ်။ဟောပါသေးတယ်။နိဗ္ဗာန်ကလည်းပါသေးတယ်။ဆက်ဖြတ်ကြတော့ဟာဒီလိုမျိုးတော့နိဗ္ဗာန်ကလက်မခံနိုင်ဘူး။ဒါဖြစ်လို့တော့ဆိုဒီလိုမျိုးကသူရဲ့နဲ့ခံနေတာ။နိုင်ငံကသနာဥပါဒံကံကြီးလုံနေတော့သနာဥပါဒံကံပြမှရောက်မယ်အလို့ကိုသနာဥပါဒံကံလုံနေရောက်မှမရောက်နေတာသူစုတော်ကတောင်းတာတာဟုတ်တာမရောက်ဘူးရောက်ပါမရောက်ဘူးဆိုတော့သိကြကြတယ်ဘုန်းတော်ကြီးဆရာတော်မတွေ့ရင်လွဲမယ်ဆိုတာပုံပေါ်သည်ပေါ်လုံးကြီးဘာညာညာကြခိုင်းတယ်ဒီလိုလုပ်ကြပါဘူးတဲ့လောကပြန်ပဲဆက်မှအေးမှာပဲဆိုတဲ့ဇလုံးကိုသုံးချက်ချက်ချက်ဘယ်နဲ့ဆုံးမဲ့ကံလောကပြန်ပဲဆက်မှအေးမှာပဲလောကပြန်ပဲဆိုတာဘာခေါ်လို့ဆိုလောကုတ္တရာလောကုတ္တရာအဲ့ဒါကလောကီသားတွေလောကီသားတွေဆိုတော့ဆက်တယ်မဆက်နဲ့လောကီသားဟူတွေ့ရတော့ဘယ်နည်းမှကောင်းကျုံတူဆိုးရွားကြီးလာမှာပဲလောကပြန်မှာလောကီသားဆိုတော့လောကုတ်လောကရဲ့နေတယ်ဆိုတာဒါဖြင့်လောကုတ်မဆက်သေးကာလပတ်လုံးသိစ္စာမပြီးဘူးပြန်ပြန်ဒါကပဲဖတ်ကြမယ်လောကုတ်ဆက်ရအောင်လောကီရနေပြီလောကုတ်ပဲဆက်ရအောင်ပြန်မလားလောကီရနေပြီတော့လောကုတ်ပဲဆက်ရမယ်လို့ပြောလို့မှတ်ထားရအောင်နော်ကောင်းပြီအပြင်ပုံမျက်စိနဲ့ကြားဟာပြန်အသေးချာတာပဲချာတတ်တယ်နော်မင်းမချာတော့ဘူးဘုံကောင်ပဲချာတတ်တယ်အသေးပဲအနေတော့မချာတော့ဘူးလေသူစိတ်ကတော့အနေချာတွေ့တော့အသေးတွေ့သူစိတ်ကတော့အနေချာတော့ဒီမြန်ပေါ်ကဘုံကကောင်းမှလည်းဆိုပြီးအနေချာတာပဲဘုရားမရှာတတ်တော့အနေစာအသေးတွေ့ရှင်းအေးစာဘူးတွေ့ဒီလိုမနေဘူးလားအဲစိတ်ရှင်းရတဲ့နေရာရှင်းရတဲ့လို့သံဃာရည်ရဲ့ဆက်သန်းတဲ့ရှင်းရပဲပြန်တွေ့မဆုံးနိုင်ဘူးအဲဒါဖြင့်နောက်ကတရားဓမ္မတွေမျက်စိလေးချက်ကျင်းတတ်တယ်ဆိုတာငါမှားပြီလားဒီကဘုန်းကြီးအခုမျက်စိလည်းကြောက်ခွေလို့မှမင်းတို့ကဒီလမ်းဆောင်ရမလားကြည့်ဆိုလို့ရှိရင်အနေချာသေးတွေ့တာပြင်သေးချာပြီးကွာဆွနာမလားအနေချာအသေးတွေ့နေချေချောက်ချင်သေးတာတွေ့မှာဒီဘုံကောင်းတဲ့ဟိုဘုံကြောင်းတဲ့ဘာတွေ့မှာနောက်ဒီဘာဖြစ်လို့ဒီရားဓမ္မတွေဒီသံတဲ့ကွန်းတွေဘုရားတွေပူဇော်ပတ်တာဒီကြတာကဘုရားရေစုတောင်းကြပါလေမလို့လို့မေးတော့ဘုရားရှိမှာမရှိလဲ။ညံဘယ်နေရာမှာသွားလဲ။မရှိလဲ။ဥမ္မာမောင်ကြီးပြောတဲ့နည်းပြောက်။မရှိလဲနေတယ်။လူကျင်းနေရာကိုမရောက်ဘူး။ဘုရားပြန်လည်းစမ်းတယ်။ဘုရားပြန်လည်းသူ့နဲ့။ဘုရားပြန်လည်းခလုံးနဲ့။မရှိလဲနေကြ။ကြရပင်ကြီးနဲ့ဒါနဲ့သွားနေတဲ့လမ်းဟာလမ်းကြောင်းလေးကြီးပဲကြရပင်ကြီးကဆက်ခနဲ့တွေ့မယ်ဆိုအောင်ကြည့်ဘယ်လိုဝန်းကမပါဘူးလားအခုကြာဒီနေ့တွေ့တာပဲဘာကြီးဒီနေ့ပါတွေ့နေရှိလဲတာလမ်းကြောင်းကောင်းနဲ့တွေ့ပြန်မလားနေရှိလဲနေတာအဲ့ဒါမောင်ရောင်းတာနဲ့လိုက်ကိုပေါ့ကျင်းမလားဒါနဲ့လိုက်ကြမှာမောင်ရောင်းတာနဲ့လိုက်ကြရမှာနော်အဲ့ဒါကိုမောင်ရောင်းတာနဲ့လိုက်ပြရလို့ကိုဆရာဘုန်းကြီးကကိုမျက်စိလေးနဲ့ပြပူပေါ်ပြီတော့ကယူနေရနေတာဟုတ်လားပေါ်သေးဘူးလားအဲပေါ်နေတော့မျက်စိလေးကိုလမ်းကြောင်းနဲ့ကြည့်တဲ့အခါကျတော့ရှင်ဒီကံမှာသုံးတယ်။ဆက်ကောင်းတဲ့ပြည့်တဲ့ခါကျတော့ရှင်ရှင်ဒီကံမှာသုံးအောင်ပဲဒီပေါ်မှာဟာမထိုင်မဖြစ်ဘူး။ဟာတော့
ကိုယ်မှာတော့ဟိုသောတာနဲ့ရှင်းဟိုသောတာနဲ့ချုပ်ဟိုသောတာနဲ့ဆလုတ်ဟိုသောတာနဲ့ကြိုက်လမ်းကောင်းကိုတွေ့ရမတူသုံးတော့ငှက်ရပြီကျွန်တော်တို့နားနေပြီဘယ်ဘုံကအသေးအိုအနာအသေးအပူလွတ်ခဲ့ခန္ဓာခလုတ်ကင်းနေတယ်ဆောက်ပြင်းဆုံးနိုင်မလားအဲ့ဒါကဓမ္မကောင်းနဲ့တွေ့တယ်ဟာဒီကံသွားဒီကံခလုတ်ကင်းကျင်းပြီးကြတာသေဘေးရှင်းဟာလူစဉ်ချင်းဒီသေးသေးရှင်းဟာလေဆရာဘုန်းကြီးပြောအဲ့တော့လမ်းမှာပြုံးရှင်ပြီးလဲရအဲ့ပြုံးရှင်ပြီးလဲရဒီလိုလောက်ပါပဲလို့ပြောဖို့အချိန်မလိုမြင့်ကြီးလည်းကကြာတာတွားရတာလည်းပမာဏဟုတ်ဘူးလားဒီထဲကလမ်းကြောင်းနဲ့ပြီးတော့ပြုံးရှင်ပြီးမြင်လိုက်ရပါလားရှင်းပြမှလက်ကျက်ပြီးပြောပါရှင်မြေသာအလေးမျိုးလိုက်ချင်အောင်မနဲ့ပြောနေရတဲ့အစ်ကိုမျိုးရောက်ဆောသာရကငါတို့မားရက်ကတော့မားရက်မှကြီးမှမသိတော့ဘူးဆုံးရလိုက်ပါဆိုလို့ရှိရင်တတိယလေးကျောင်းမျိုးလို့ရှိရင်လိုက်နဲ့စိတ်ကြီးနေတာဟာနောက်ကိုမျိုးစိလည်းပြီးကြောက်ကြနေတဲ့ခဲကကြောင်းမြင်အောင်များစောင့်မြင်သေးလားလို့ပြောဖို့မလိုဘူးလားနောင်ကြမ်းဆင်းရဲနေတော့မလိုဘူးလိုသေးလားမလိုပါဘူးအခုတော့ဓမ္မတွေကြည့်ရတာကဆင်းရဲလဲဦးတော့ဘယ်လိုဒါလေးတော့နည်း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 ဝတ်ထားရတော့မလိုဘူးအမှန်ပြောနေကြတကယ်ကြောက်ကြနေတာအခုတကယ်ကျင့်တဲ့ဥစ္စာပဲတဲ့တကယ်ဆောရစီတကယ်လိုက်တယ်ဘုရားဟုတ်ပါရောကြဟုတ်ပါဆိုင်နေတာချင်းလောကပြင်မဲ့ဆက်ကြပါဦးနော်ဓမ္မတွေဘယ်ဆွဲရမလဲလောကပြင်မဲ့ဆွဲရဘုံဆောင်လေးရှင်းပြီလောကပြင်မဲ့ဆွဲကြဆိုတာကိုဇာဘုန်းကြီးသိကြတယ်လောကရဲ့ဘာရင်းများရှိနေလို့တုံးသူ။ဟိုးခလုတ်ကနေငစင်းကြီးပဲกว่า။ဈိုင်းနဲ့ရှင်းကြီးပဲกว่า။ကြားရတယ်။ဟိုဒါခလုတ်နားရက်နဲ့သေးရက်နဲ့သေးရက်ကြိုက်။သေးရက်ရှင်း။ဒါဒီကရှိနေ။ဒီကောင်ကတိုင်းတိုင်းကြီးသွားပြန်သေးတယ်ဆိုလို့ရှိရင်တော့။ဟောလူမဟုတ်လို့ပဲဆိုတဲ့အဓိပ္ပာယ်ပြောရ။ကြားရတယ်။ကြားလိုက်တယ်တဲ့။ဒါရင်းမလို့အင်္ဂါရက်ကြတာလူလောကရဲ့ဆန်းလာတယ်ဟမ်ဘာလောက်နေကြကြုံလေဘုံဆောင်လေးကြီးကဘာလောက်နေကြတော့အိုးတာမြန်နဲ့ရှားကျွေးနေရတယ်ဗျာလူလောကဆန်းလာရှားကျွေးနေရတာဟမ်သူများရှားကျွေးနေရတယ်လို့ပါကိုသက်တာလည်းလို့လားဆင်းရဲလို့လားဆင်းရဲမျက်နှာဆိုးရံပြန်ပြန်တော့လေရှားကျွေးတယ်လို့ဆင်းသလားစားတယ်လို့ပါဆင်းသလားကျွေးတယ်လို့ပါဆင်းသလားလို့မြေသာသနာ့ကိုငိုရမှုများတော့သာသနာ့ကိုပါသေးတယ်ဝေဒနာတွေများလာရအောင်နေဘူးလေဘူးနဲ့ကျုံရဆောင်ရတာပေါ့ဟမ်သေတော့ဘောဘုပ္ပဝါရင်သေးမှာလားကိုကပဲအသေးသေးတို့နေရလို့ကိုယ်ရဲ့ချက်ပါတဲ့တို့နေရလို့ကိုကရင်သေးမှာလားလို့မေးကြတာဒီထဲကနေပြီးကြလားဒီလောကရောဝင်လိုက်တာအသေးသေးတာပဲပြန်ရလူတော့ကတော့ဝင်လိုက်ကြလေးကြီးသာမီးပြင်ရသေးလားလို့မေးရင်မင်းကပြန်လူတော့ကတော့သာမီးပြင်သေးလားမေးရင်မင်းကပြန်ဟုတ်ကလားအမလေးအခုအိမ်အောင်ကြတဲ့ဒီလေးဖောင်းနေတာလူတော့ကသာမီးနေတာပြန်မသိဘူးလို့ဘယ်ကောင်ရတဲ့ရေရောက်တော့လူတော့ကကောင်းကြီးနေဒီနေ့ဒီနေ့ပြန်တော့ဘယ်နဲ့ပြင်နေတုံးတော့မေးတဲ့အခါကျတော့တန်းတာမြည်ပြုတ်ဒီတော့ကယဉ်ကြည့်ပြန်တော့လည်းဘာရဲပြုတ်လားသတ္တနာမမိကနာမူကြမ်းမကြည့်ရလို့ယဉ်ကြည့်လားပြုတ်ပြန်တော့လည်းဒီတော့ကကဆော့ဖွယ်ရပြီတန်းတာမြည်ကနောက်ကစီကဆွဲကြနဲ့ဒုက္ခနဲ့ဆားလိုက်တဲ့အခါကျတော့လည်းသေးရနဲ့ပေပြီးကြတာကြောက်ကြင်းဆင်းရတယ်ဘုရားဘုရားအင်းကပြန်ဟ
ကိုယ့်အကိုသွားမှန်းပြီးလို့ရှိရင်လောကပြင်ပဲဆက်ကြလို့ပဲဆက်ကြလောကပြင်ပဲဆက်ကြလို့ပေါင်းရင်းနားလဲလားပဲဆက်မှတိုက်လို့လောကပြင်ပဲဆက်မှတိုက်နော်ဟေးမရှင်းသိနေပဲဆက်မှလောကပြင်ပဲဆက်မှဒါရင်ပြောရမယ်လို့ဘုရားရှင်ဗြဟ္မကြီးကငါလောကဝိသုကလောကကြောင့်ငါကောင်းဆုံးပြည့်တဲ့ဖြစ်တယ်။ငါရလောကကငါပြည့်ဘုံနာယောဂတာလောကကငါပြည့်ပတ္တလောကကြီးကလည်းငါပြည့်ဒါကြောင့်ငါပြည့်ဒီထဲမနေဘဲနဲ့လောကုတ္တရာကြောင့်ငါလောက်လာတယ်။သူကရင်လောကပြန်မဆက်လို့ထောက်ဘူးလားမမဘာလေးကောင်ဆောက်ဆောင်နေရှင်ငန်းသုံးဆောင်နေနေရာကနေဒီကကလာမောင်းပြီးဆက်ဆက်ဘယ်ဆက်သွားတာလောကပြင်မဲ့ဆက်သဘောကြသူသိတဲ့ကမင်္ဂဖြစ်တယ်ငုံတော့ငါမြေတော်ရာမှုရှိတာမမဘာလေးကောင်ဆံပြီးရှင်ငန်းသုံးဆောင်နေဆောင်းနေမိုးနေနေနေလောကရှိရင်ကုန်တော့လောကရှိရင်နော်အဲ့ဒီကနေသောထွက်သွားတယ်ဆိုတာမောင်သူဘာလို့ရှင်လို့လာလဲ။လောကပြန်မဲ့ရောက်လောကရောက်ပြီးပြီပေါ့။ဒါကြောင့်သူလောကဝိဘုရားကိုဘယ်နဲ့ခေါ်ကြမလဲ။ထွက်သွားရတယ်ကြီး။ထွက်သွားရကြီးတော့တဲ့ညီမနေကောင်းတဲ့နေရာမနေကောင်းတဲ့နေရာဒီထဲနေလိုက်ချင်းဖြင့်ဘုံဒုက္ခတာသင်္ဂဝေတော့ပါပဲဆိုတော့ပြီးလောကပြန်မဲ့ဘုရားကောင်သိထားတဲ့ဇာကြီးဖွင့်ပြရတာလည်းရမယ်။လောကပြမရောသိနေသလား။ဒါင်းဒါကြမင်းတို့ဘုရားကောင်သိထားတယ်လည်းမရှိဘဲနဲ့မဆက်တာကတော့ကိုယ့်ကိုယ်ကရင်းကြီးပြီးလောက်နေလို့ပြောမလား။ကိုယ့်ကိုယ်ကအောင်ကြလို့ပဲဆိုတော့ဘုရားကဘုရားကောင်သိတဲ့ဇာကြီးဘုရားကောင်သိရတာ။အဲ့ဒါကြီးကြောက်ဖက်ရတယ်ဟမ်။ဒီဘက်မှာဒီကြီးကနေတော့ဘိတ်ပါအောင်ကြီးပြင်းနေတာအကျော်ဆုံးနေတဲ့ဒိဋ္ဌိကောမရှင်းသေးဘူးလားဘယ်ဝတ္ထုဆုံးကြလို့ရိဒနတာဆိုတော့ဘုရားလာတော့ညတော်ကြီးပြောတယ်ဘုရားကြီးဇေရွန်ကြောင့်တရင်သုံးလို့တော့ရိဒနတာဆိုတော့လာချောက်ရှင်ဘုရားမအိုရမနာရမသိရဘူးဒီလိုပဲလက်ပြီးသွားနေလို့လောကကြီးတွေလက်သွားနေလို့မအိုရမနာရမသိရမသွေးရမပူရရောက်ပါမလားဟာမရောက်ဘူးကွာမရောက်ဘူးကွာလောကကြီးကဘာလို့လောကနာလောကဇမလောကဟိုကျင်းကျင်းနေကိုလှည့်နေလို့လောကဆုံးပါမလားတဲ့လောကဆုံးဖြစ်တဲ့နိဗ္ဗာန်ကိုလောကုတ်ပြရရောက်ပါမလားဒါရက်ကံမင်းနဲ့သွားနေသူကျန်သွားနေသဘောကျရောက်ပါမလားတဲ့လောကဆုံးရောက်ပါမလားလောကဆုံးဆိုတာနိဗ္ဗာန်ပေါ့ကွာရောက်နိုင်မှာမလားမဝေယမနာယမသိရဖြစ်တဲ့လောကဆုံးရောက်ပါမလားမရောက်ဘူးရအပြေဆုံးတယ်။ဒကာဓမ္မတို့ပါရမ။မရောက်နိုင်ဘူး။ပုံပုံပြုံပြောင်းနေတယ်ကွာ။ဟမ်လား။ရောက်ပါ။ဘဝနာဘသိဘဲကြီးရှိနေတာကို။ပုံပုံပြုံပြောင်းနေတဲ့ဩဝနာဘသိဘဲမှာတော့ပါသေးသေးတယ်။အဟမ်းတို့။ဒီအမြင်မျိုးသောဌာနတွေပြုပြီးအမြင်မျိုးသောသူတွေတောင်းပြီးအမြင်မျိုးသောသာသမိတွေနဲ့နေကြလို့ရှင်းလို့ရှင်းတဲ့အပြေပြောင်းတာပဲရှိတယ်လောကအဆုံးမရောက်ဘူးလောကလည်းပဲပြန်ရောက်လောကီမှပြောကြပါလို့ဆိုလို့ရှင်းပါတဲ့ဒီတိုင်းကမှတ်ကြပါယုံကြတဲ့ကောင်လေးတွေမြင်မိကြပါလိမ့်မယ်ဟုတ်ပါဘူးညာနဲ့လည်းကြတယ်ရှင်သူကဘယ်သဘောမှမဆိုပြီးကြောက်ရတယ်ဘယ်လည်းကြောက်ရကြောင်းလည်းကြောက်ရတယ်ဟမ်
ဆုံးကလေးထဲမှာချုပ်လေးထဲမှာဝတ်တယ်ပြင်မဲ့သတိဉာဏ်ဉာဏ်ဆိုင်ရဲ့ဉာဏ်ကဖွေးရလားလိုက်မှာကြောင်ရလားလိုက်မှာမလိုက်ဘူးဟမ်အဲ့ဒါသူသိခင်ဟောသူနေရဝတ်ပြီးဉာဏ်ဉာဏ်ဆိုင်တာလည်းဒီနေရာတော့ဝတ်ရဆိုင်ဉာဏ်ကဆက်နေတာဉာဏ်ကြီးတော်ကနေကုန်နေကြမှာမြတ်ပါတော့သူဖြတ်ဟဲ့ဟာကောင်ကလည်းရောင်းလိုက်တယ်ဒီလိုဒီလိုပြန်ဒီမြေမောင်းတာဟုတ်တယ်ဟာကောင်ကတော့ဗန္နရာပြန်ရမနေ့တည်းကပေါ်ဝတ်ဒီကစတောင်းတယ်ဟာကောင်ကပြီးတော့ဒီမြေတော်ပြန်ရတာပြေသေးပြန်ရတာအသေးစိတ်တဲ့နေရာပြန်ရတာအဲ့ဒါရုံခုံလိုခုံနေကြတာဒကာဓမ္မတွေစတောင်းတာသိပြီလားဘုရားဒီပါးတောင်းတာပါပါလိမ့်မယ်။ဒီလိုမနာလို့တောင်းကြည့်လိုက်။မြေလိုမနာလို့တောင်းကြည့်လိုက်။ပြီးတော့အသေးနဲ့သွားကြည့်။တွေ့ဘူးလား။အသေးဘူးနဲ့ရော။ဟင်းအခုံးကလွဲနေတယ်။ခုံးကရုံခုံးနဲ့လိုခုံးနေတာကို။ဒါဓမ္မကဘယ်လိုခုံးလဲ။မြေမောင်းလို့ခုံးများတယ်မြေပေါ်ပြန်ကြ။ဒီမှာလေတဲ့။နေနေနေတဲ့ပုဂ္ဂိုလ်ကယုံဘောဖြင့်ပြန်ကြေကပြင်းပြညာမှပဲဆိုတော့သာကသူတဲ့ကံကြလူသေးလားမလိုတော့ပြင်ရတော့ငါရှင်ရောက်ပြီရှားပြမနီးရပြီတော့လက်လက်ဆက်ဆက်ပြင်ပြနေနေနဲ့ပြေးပါတော့ဆိုတဲ့အိပဲဒါကမှမတောင်းမှဆိုတော့ကိုယ်အားဖြင့်ယုံဘောတော့ရောက်ပါပြီရောက်ဘူးလားဒါနဲ့ရာဟိတနတ်သားကပြင်ပြမဟုတ်ရမနရမနာရမသိရကိုသေးခြင်းလေးရနသွားသဖြင့်လောကကြီးအဆုံးရောက်ပါမလားဒီလောကနဲ့လောကအဆုံးပေါ်လေဘုရားစကြဝဠာဒီစကြဝဠာအဆုံးရောက်ပါမလားလို့မေးတယ်မရောက်ဘူးကွာဘောရမနာရမတည်ရဖြစ်တဲ့လောကအဆုံးမရောက်ဘူးမှန်ပြီကြာဆရာဒီတောင်းခံသူသွားခဲ့ပြီသွားနေတယ်လို့သူသွားခဲ့ပြီပြားတဲ့သင်ပြောပြောတာကြည့်တော့အမှန်တရားခံပါလေသူကငဘောကယသိဖြစ်ဘူးကဒီနတ်ကယသိဖြစ်ဘူးပြီးကလောကဆုံးမယ်ဒီပွားမယ်ဆိုပြီးတဘိုးနဲ့တော့ဒီဒီကျောင်းကနေပြီးကလည်းမြောက်ကျွန်းတော့မြောက်ကျွန်းကနေပြီးခုမြောက်ကျွန်းနေမြောက်ကျွန်းနေသွားသူကအသက်တရာသွားခဲ့တယ်ယသိမယ်ဆန်းကခံစားပါတယ်အဲ့ဒါဆန်းစားတဲ့အချိန်နေနေလေငမီးတဲ့ချိန်ဒါချမ်းပြီးစီဘိုးနိုင်သွားတယ်နှစ်ပေါင်းတရာသွားပါတယ်လောကကြီးကြားထဲမှာဒါတပည့်တော်သေခဲ့တယ်လောကအဆုံးမတွေ့ဘူးကိုယ်ကသေခဲ့တယ်မတွေ့တော့ဘူးဒါကြောင့်လောကကြီးကိုရှင်းပြန်သွားလို့ဆိုမဆုံးပါဘူးကံနဲ့သွားတယ်လည်းမဆုံးပါဘူးကျန်မှန်လိုက်တာဗျာသူကိုယ်တိုင်သွားနေခဲ့တယ်လောကအဆုံးမူလိုက်တယ်။ဘုရားနဲ့လိုက်။အမှန်ဉာဏ်နဲ့ဒီ40နှစ်မှာဓမ္မနာ။ဒါတောင်မှလောကကြီးအဆုံးမတွေ့ဘူးလေ။ဒီလောကတွေထဲမှာပဲသိခဲ့တယ်။ရမလား။ဒီလောကဆုံးချရတဲ့လူပဲ။ဆိုတော့တကောနဲ့ရှင်းလမ်းပြီးချတာကိုတွေ့ရလား။မတွေ့တဲ့ပြန်ပါဖြစ်တယ်။လောကထဲမှာပဲသိသွားကျွမ်းမလားဒါနဲ့ဘုရားသခင်ကိုရမကြီးရဲ့တန်ဗျာလို့ရှင်ဗျာလောကဆုံးရောက်တဲ့နေ့မှာလောကဆုံးရောက်တဲ့နေ့ငါပြောပြတော့ကွာလောကကြီးရဲ့ခြေချင်းကံနေနဲ့သွားနေလို့ခြေချင်းသွားသွားတကိုးနဲ့သွားသွားကံပြစ်ဆက်ရသွားသွားဘယ်တော့မှမရောက်ဘူးကွာ။ညံ။ကံနဲ့သွားလို့ရ။မရောက်ဘူး။မရောက်ပါဘူး။ဒါကံကတတိယပို့ပါစေဆိုလို့လည်းမရောက်ဘူး။လောကအဆုံး။မရောက်နိုင်ဘူး။တကောအိဒီကနဲ့သွားလို့ရ။မရောက်နိုင်ဘူးကွာတဲ့။ခေါင်းငါလိုပဲ။ဘဝနဲ့ဝတ်ဒီဝတ်ရှိသက်ပြန်ရောက်ပါပဲ။ပေါ်ကြ။ဟုတ်ပါ။ဒါပြန်တကောနဲ့သွားလို့လောကအဆုံးလောကပြပဲမရောက်ဘူး။ညံမလား။ငါကံနေနဲ့သွားနေတယ်လေမရောက်နိုင်ဘူးတဲ့
အဲ့တော့ဘုရားရှင်းပြောတယ်လောကကြီးထဲမှာခြေရင်းလေးရင်းနဲ့သွားပြန်လဲလောကဆုံးမရောက်ပါဘူးကွာရှင်းလားလောကဆုံးမရောက်ဘဲနဲ့လဲအိုးသေးမလို့ဘူးကွာမမျိုးလားလောကဆုံးကိုခြေရင်းလေးရင်းနဲ့သွားလို့လဲမရောက်ဘူးအဲ့ဒီလောကဆုံးမရောက်ဘဲနဲ့လဲလက်ဘုရားဘက်ကမမတွေ့နိုင်ဘူးရှင်းအမေအမေဘုရားကတခါလဲရှင်းပြလောကီဆုံးကိုခြေရင်းတကောနဲ့သွားလို့လဲမရဘူးလောကဆုံးမရောက်ဘဲနဲ့လဲအသေးလက်အိုလက်မရှိဘူးတဲ့ဆိုတော့လောကကိုရှင်းပြရင်တော့ဒါတော့ပြောလိုက်တာလောကဘုရားဘုံလောကနဲ့ဘဒ္ဒလောကသွားနေဘုရားကလောကဆုံးမရောက်ဘဲနဲ့လဲလောဘုဒ္ဓရာဆိုတဲ့နိဗ္ဗာန်မရောက်နိုင်ဘူးဆိုတော့သင်္ခါရလောကဖြစ်ပြဖြစ်ပြဖုံးမှလောကုတ်ပြရောက်မှာသိရမလားသင်္ခါရလောကဖုံးမှပါလားသင်္ခါရလောကဖုံးမှအဲဒါကြောင့်ဝင်လို့အလုပ်ခိုင်းနေတာသိရမလားဖြစ်ပြသင်္ခါရလောကပြလိုက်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 ရပါတော့အဲဒီသင်္ခါရလောကဖုံးအောင်လိုက်ရမယ်သိရမလားသင်္ခါရလောကဆုံးအောင်လိုက်နိုင်လို့ရှိရင်ဒီသင်္ခါရလောကအဆုံးမှနိဗ္ဗာန်ရှိဩက္ခာရလောကအဆုံးမှမဆုံးနိဗ္ဗာန်ရှိသတ္တလောကအဆုံးမှလည်းမရှိဘူးသင်္ခါရလောကအဆုံးနိဗ္ဗာန်ရှိဘုရားဓမ္မသတ္တယပါလောကတော့အဲ့ဒါဆုံးအောင်လိုက်သိရမလားသတ္တယကိုသတ္တကဘာလောကတော့အဲ့ဒီလောကကိုဘုရားမှန်ကန်ကသူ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 ဆိုတော့၎င်းဖြစ်တဲ့သင်္ခါရလောကကြီးကိုမြင်၎င်းဖြစ်တဲ့သင်္ခါရလောကကြီးကိုမုန်းမှန်ဟမ်၎င်းဖြစ်တဲ့သင်္ခါရလောကကြီးကိုမလို့ကျွန်တော်ရှင်ဖုံးသွားလို့ရှင်နိဗ္ဗာန်တွေ့တာပေါ့ဟောဒါဖြင့်လောကအဆုံးကိုကြားကြံလို့ရှင်ရှင်ဉာဏ်နဲ့ပေါ်မှရပါပါဖြစ်ဖြစ်ပြီးတဲ့ဉာဏ်နဲ့သွားမှရမယ်ဆိုတာသိကြပါလားဖြစ်ဖြစ်လားရှိသေးရဲ့ဩော်ဒါဖြင့်လို့လို့ထောက်ခံတာပါလားကိုလုံးနေတဲ့လက်ကိုပါတော့ထောက်ခံထောက်ခံတယ်ဆိုတော့ဟောတို့လုံးနေတဲ့လက်ကလောကအဆုံးသွားနေတာဖြစ်တတ်ဖြစ်တတ်တဲ့လောကကဉာဏ်မှနေရတဲ့ဖြစ်ပြအဆုံးဖြစ်ပြမရှိတဲ့အဆုံးသွားနေတာတော့ကြာဒါပြင်းနေရှိနေတာဘာလောကရှိနေတာသင်္ခါရလောကကိုသုံးအောင်လိုက်ရလို့ရှင်းတဲ့နိဗ္ဗာန်ဆိုတဲ့သင်္ခါရအဆုံးမရောက်ဘူးဒါပြင်းသိခြင်းတော်လည်းရောက်တာလားလေယနာတော်လည်းရောက်တာလားအဲမက်ခင်ပြီးတော့ညာနဲ့တော်လည်းရောက်ရှင်းဘာနဲ့တော်မက်ခင်ညာနဲ့တော်တော့ရောက်တယ်ကွာပေါ်လာအဲ့တော့ရိုက်ကြမှာသာတဲ့မင်းကငါရှင်းပြမယ်လောကကိုရှင်းရင်းလေးနဲ့သွားသဖြင့်လည်းမအိုမသေးအမြင်နေတဲ့နေရာသနာမရောက်ဘူးနော်လောကကြီးတဲ့ကိုရှင်းရင်းနဲ့ရှင်းရင်းသွားလို့လေးမြန်းနေနဲ့သွားလို့သဘောနဲ့သွားလို့ဆိုရင်လောကကိုမရောက်ဘူးกว่าပေါ်လာလောကအဆုံးမရောက်ခင်းနဲ့လေဘုံမှန်အောင်သိမှုမလုပ်ဘူးဆိုတော့သင်္ခါရလောကအဆုံးမရောက်ခင်းနဲ့လေပြောနော်သင်္ခါရလောကအဆုံးမရောက်ခင်းနဲ့လေဘုံမှန်အောင်သိမှုလွတ်ပါတယ်ဒါပြန်မင်းတို့ကနေတိုင်းကျူခိုင်းနေတာဘယ်လောကကျူခိုင်းနေသင်္ခါရလောကကျူခိုင်းနေသင်္ခါရလောကကျူခိုင်းနေဩော်ဒါဖြင့်ဘုရားနေတဲ့လမ်းကသင်္ခါရလောကကြီးအဆုံးနိဗ္ဗာန်ဆိုတဲ့ဘောရမနာရမတရားရှိတယ်တို့ဟာဘုဘုံဒီဘုံဖြူတောင်းသွားတယ်တယ်လွဲတာကံနဲ့သွားနေတာလွဲနေခုနကဒီဘုံနဲ့သွားနေတာဘာနဲ့သွားမင်းနဲ့သွားညာနဲ့သွားရညာနဲ့ဘယ်လောကကိုသင်္ခါရလောကသင်္ခါရလောက
ဉာဏ်တင်္ဂါရလောကပါနဲ့ဉာဏ်နဲ့သွားပါဉာဏ်နဲ့သွားရင်တင်္ဂါရလောကပုံသဘောကျတင်္ဂါရလောကဆိုတာသိဖြစ်ပြဝေဒနာဖြစ်ပြရုပ်ဖြစ်ပြပေါ်လာဒီလောကဆုံးမှာဘုရားတဲ့ဒီလောကဆုံးမှာနိဗ္ဗာန်ရှိတယ်ဆိုတာငါရှင်းကြလိုက်ပါတယ်ဆိုတော့နတ်သားမသိမှာဆိုတာနဲ့ဆရာခေါ်လိုက်တယ်ဒါမျိုးတို့ပါဠိကမှလာနော်တဏှာငှားတော့ခန္ဓာကိုယ်လောကပဲကွာမင်းတို့ခန္ဓာကိုယ်မင်းတို့တိုင်းတဏှာမရှိဘူးဘောလနဲ့ကိုယ်ပေါ့အဲ့ဒီတဏှာငှားတော့ခန္ဓာကိုယ်ထဲမှာသင်္ခါရလောကရှိတယ်ရှိဘူးလဲရှိပါဗျာရုပ်ဖြစ်တဲ့သိဖြစ်တဲ့ဒီမရှိဘူးလားငါဝေဒနာဖြစ်ဖြစ်ဒီရှိတာအဲ့ဒီလောကကြီးထဲမှာကြောက်ပြီးဉာဏ်နဲ့ပြေးနေရအောင်ဖြစ်ဖြစ်ရှိနေကြတာပေါ်ကြလားငါဟာတဲ့ငါသေးချင်ပြန်ပြမယ်တဲ့ဘုံနှမ်းပိတ်မှသစ်ပင်လေးပေါ်၌လောကရှိတယ်ဆိုငါမဆိုဘူးတဲ့တဏှာငါဘာလို့ခန္ဓာကိုယ်လောကထဲမှာငါနဲ့ကြောက်ပြေးရမယ်ဘုံဘုံဘုံပြင်းနေလို့မရဘူး။ပေါ်လာ။အဲဘယ်ပေါ်မှညာနဲ့ပြေးရမှာ။ခန္ဓာပေါ်။ခန္ဓာပေါ်။ခန္ဓာဘယ်လောက်ရှိတယ်။အေးသလံလောက်ရှိ။အဲ့တော့ဘိုးတဲ့။လောကမိဒုက္ခသစ္စာ။ဟောခန္ဓာကိုယ်ကဒုက္ခသစ္စာ။အဲ့ဒီလောကထဲမှာမင်းညာနဲ့လျှောက်ပြေးပါလေ။ညာနဲ့လျှောက်ရှိပေါ့။ရှိတဲ့အခါကျတော့ဟောရှိတော့ကောင်းကြမလို့ဘာပြုမှရှင်ဖြစ်ဖြစ်ပါလားဟာဟောသင်္ခါရလောကသွားပြီမတွေ့ဘူးလားအဲ့ဒါသင်္ခါရလောကသွားပြီတော့ကိုဘုဘက်ကိုသင်္ခါရလောကလည်းဆုံးရောအတ္တင်္ဂဒနိဗ္ဗာန်သွားပြီသင်္ဂဒဆုံးမှာအတ္တင်္ဂဒရှိတာဘူးပေါ်လာကြသင်္ဂဒဤဆုံးမှာဟုတ်ပါဘူးဒါကြောင့်သင်္ဂဒမှာအဆုံးမလိုက်တဲ့ပုဂ္ဂိုလ်ကအတ္တင်္ဂဒနိဗ္ဗာန်ရောက်နေမှာဒါဖြင့်မင်းတို့ညာပြီသင်္ခါရလောကဆိုတဲ့တဏှာလောကဆိုခန္ဓာဆိုတော့မှကြောက်ပြီးပါကြောက်ပြီးနော်ဝေနာကျဝေနာရှိပေါ့ကွာဝေနာလည်းဒီကုသောဝေနာခန္ဓာဘူးစိတ်ရလည်းဒီကုသောဝိညာဉ်နဲ့ခန္ဓာဆိုတော့စိတ်ကြီးရှိပြီးရတာပဲအဲဒါဘယ်လောကဆုံးအောင်လဲရမှာရှင်ညသင်္ခါရလောကဆုံးမှအတ္တင်္ဂဒမရှိဘူးလေအတ္တင်္ဂဒနိဗ္ဗာန်မအိုရမနာရမသိရနိဗ္ဗာန်ဒါကြောင့်ပြည့်ပြည့်ဆုံးမှရှိတယ်လို့ပြောတယ်။ရှင်းရအောင်။နိဗ္ဗာန်ဘယ်မှာရှိပါလဲ။အရှင်။မောင်ကြီးတို့ဘုန်းဆောင်တွေတို့နောက်ကကိုတော်တွေတို့ဟောသင်္ခါရလောကဆုံးမှအတ္တင်္ဂရှိမှသာလား။ဘာတွေလဲ။အနာဂတ်ဆုကောင်းနေရင်ရမှာမဟုတ်ပါလား။ရပါလား။မရနိုင်ဘူးတင်္ဂါရလောကဆုံးအောင်လည်းရ။တင်္ဂါရလောကဘယ်တော့ကြာကြာဆုံးအောင်လည်းရမှာတော့ဆိုတော့။ဟိုညာမဲ့တယ်လို့ရှိရင်မနဲ့အားထုတ်။ညနေနေပိုင်ရ။အတ္တင်္ဂါရောက်။ပေါ်ကြလား။ဒါဖြင့်နိဗ္ဗာန်ဟာဒီခန္ဓာတဏှာဘောကခန္ဓာကိုဆုံးသွားတယ်။ခန္ဓာကိုရှာမတွေ့ရဆုံးမှနိဗ္ဗာန်ရှိ။အဝိဇ္ဇာညီ။ဒါကနိဗ္ဗာန်ကဒီဝပန္တိကျေလို့ခေါ်ကြ။ယသာဧတ္တိဏယနာသိတိယဂုရိတ္တသဝသဝေဧတ္တိဏယာနိငနိဗ္ဗာန်ဘေဝတံတိကျနိဗ္ဗာန်မလို့မျက်စိလည်းနေလို့တဲ့မောမတိမြင်နေတဲ့နိဗ္ဗာန်ဒီတဏှာလို့ဆိုခန္ဓာကိုယ်ဆုံးမှရှိတယ်ဝေညာနဲ့မသွားတော့ဝိကံနဲ့သွားလို့မရောက်ဉာဏ်ဖြည်းဖြည်းလေးလေးနဲ့သွားလို့ဉာဏ်နဲ့သွားရင်ဉာဏ်နဲ့သွားရင်တဏှာလို့ခန္ဓာကိုယ်လည်းသက်သူဒုက္ခသစ္စာသိပြီးထုတ်သွားဒီညာလားပေါ့မပေါ်ဘူးဒါဖြင့်တဏှိမေးရနိဗ္ဗာန်ဝေဒနာနိဒရာငါကဟောတာကဘုရားကဟောတာနိဗ္ဗာန်ကေဝသံဃိကနိဗ္ဗာန်ကေဝနိဗ္ဗာန်ကတည်းကသံဃိကဘယ်လိုမျိုးအနည်းလေးဖြစ်နည်းလေးမှရှိပါတယ်လို့ပြောချင်ဟောတာဒါပိုင်းဥပါလိကနော်အခုရောဇဏသာဟောနေတာတင်္ဂရလောကမှာဖောင်းအောင်လိုက်ပါလို့ဘုရားဟောဒါနဲ့အမှုတို့ပါလိမ့်ဟောကြဒါဖြင့်မင်းတို့ဘာဆောင်းအောင်လိုက်မလဲတင်္ဂရလောကတင်္ဂရလောကဆိုတာဘာလို့ပါလဲဖြစ်ဖြစ်
ဖြစ်ပြည့်ဒုက္ခဆိုတော့ဒီကလမလားကိုခန္ဓာကိုပဲဒီထဲမှာရှိတာဘယ်လိုပဲနေရာရှိရမရှိတော့ဒါဆုံးအောင်ဒါဓမ္မတွေလိုက်ရတယ်ရှင်းညာအဲ့ဒါမိဘကဒါဓမ္မတို့ကိုရဏတော်သိတဲ့လက်တဲ့နိဗ္ဗာန်ကြီးဟာအော်ဒလနာလာသောခန္ဓာကိုဆုံးအောင်လိုက်တဲ့ပုဂ္ဂိုလ်မှရှိတယ်။ဒါနိဗ္ဗာန်ဝေဒနာနည်းတယ်။နည်းတယ်ဆိုတော့သိကြတော့နည်းရမယ်ဝေဒနာပါတော့ဆိုတော့အိုးဆေခြင်းလေးရင်သွားနေလို့ဝေဒတာ။တန်နေတဲ့သူတော်မူသွားနေတာနဲ့ညာနဲ့ချောက်သွားလိုက်။ညီတော်ကြီးလည်းကံဝေဒနာလေးတွေဆက်ပြလက်ကြလိုက်ကြနဲ့။တောင်းကြလိုက်ကြ။ဒီပြည့်ပြည့်နဲ့ညီတော်ပြည့်ပြည့်တွေမုန်းတာ။မောင်ရည်ကံအကြီးလိုရင်လည်းမလို့ကျန်တော့ဆုံးမလို့ကျန်တော့မညာလာတော့ဘာဖြစ်တော့ဆုံးတော့တော့ဘာဖြစ်တော့ဒါပြန်ဒီကလန်ဟောတော့ခန္ဓာကိုဆုံးအောင်လုပ်ခွေရဟာဆုံးကြရင်နိဗ္ဗာန်ပြုတာဒါကြောင့်ဒကာဓမ္မတွေမေးတယ်ခန္ဓာပြောက်သွားဗလားလို့မေးတယ်ခန္ဓာဆုံးမှသိရအောင်ပြန်မယ်ဒီခန္ဓာကြီးပြောက်ညာနဲ့မှမလို့ကျန်တော့ပြောက်သွားပြီစိတ်တွေကုန်ဆုံးသွားရင်ဘာပြုမလဲဒါဖြင့်သင်္ခါရလောကဆုံးမှာပါရှိကြလေနိဗ္ဗာန်ရှိတယ်ဆိုတော့ပေါ်ပါလားဒါဖြင့်နောက်ကရဓမ္မတွေခန္ဓာကိုယ်ထဲမှာညံတဲ့ပါဆိုတော့ပေါ်ပါလားခန္ဓာနဲ့ညံနဲ့မခွန်းနဲ့ရုပ်ပြင်းနဲ့သင်္ခါရခန္ဓာနဲ့ညံနဲ့မခွန်းနဲ့ဆိုသင်္ခါရလောကနဲ့ညံနဲ့တွေ့တာတော့ကြည့်ကြသင်္ခါရလောကကဖြစ်တဲ့ဒီကိုပြောတာပြောတယ်ရောက်ကံများလာတဲ့အခါကိုယ်ခန္ဓာကိုယ်ကြီးကိုစိတ်သက်တည်နေတော့မုန်းတာလေမုန်းပြီမုန်းတော့လူချင်းနဲ့ဖြစ်လာမလားမလူချင်းနဲ့ဖြစ်လာမလူချင်းနဲ့ဖြစ်လာရင်ဒီပါဖုံးမခန္ဓာပါပြောက်သွားပြောက်သွားတော့ဘာပြုံးမလဲဒါပေမဲ့ကဒီငားနဲ့ပြုတ်တယ်ငားတယ်ရှိမင်းကဆောင်းအောင်မလိုက်ပေါ်ကြဒါဖြင့်ဘုရားသခင်ကလည်းပြည့်သမဏေနနတ်ပတ္တကိုသမဏေရစေခြင်းလေကင်းကသာဖြင့်နတ်ပတ္တဘောနိဗ္ဗာန်မရောက်နိုင်ဘူးကွာ။တော့သမဏေလောကကံဉာဏနတ်ပတ္တဘောလောကတာအန္တလောကကြီးဆုံးဖို့မရောက်ဘူးကွာ။နတ်ဆက်ပတ္တလောကတာလောကဆုံးရောက်ခိုင်းနေတယ်မဟုတ်မသိနေနဲ့နိဗ္ဗာန်မပြုတ်ဘူးတော့။စေခြင်းကသွားလိုက်တာဟုတ်လားဒီဆုံးရောက်ခိုင်းနေတယ်ဘောနာတို့မလို့ဆိုတော့လောကသံတော်ကုသစံလောကသံတော်လောကဤဆုံးမှုကုသစံတရားမဆင်းမြတ်မဲ့ကရှင်မယုံနိုင်ဘူးကွာကမဏိနနတ်ပတ္တဘောနတ်ပတ္တဘောမယုံနိုင်ဘူးကွာကမဏိနခြေရင်လေရင်ကံနေတဲ့သောသဖြင့်လောကသံလောကဤအန္တအဆုံးဖြစ်တဲ့နေပါကိုနတ်ပတ္တဘောမယုံနိုင်ဘူးကွာဟုတ်တယ်အဲ့ဒါကနသာဟောတယ်နတ်ဆက်ပတ္တဝလောကတံလောကဤဆုံးမှုဓမ္မရောက်ခဲနေတယ်ငါအိုသေးလွတ်လိမ့်မယ်မဟုတ်ဘူးဆိုတော့တဏှာလောကမဆုံးမနဲ့လေမလွတ်နိုင်ဘူးတဏှာလောကဆုံးသွားရင်တော့လွတ်ပါဘူးလွတ်ပါရင်ညံ့ရတယ်နော်ကမဏိလနတ်ဘတ္တဝလောကသံတော်ကုသစံနတ်ဆက်ပတ္တဝလောကတံဒုက္ခသံတံဂရုတိတဏှာလောကမဆုံးမနဲ့လေနှုတ်ကမရှိဘူးကွာအဲ့နိဗ္ဗာန်စေခြင်းလေးနဲ့သွားလို့မရောက်ကြောက်သိကြတော့ဘောဟောမလာရင်သံဃာရလကမဆုံးလို့ရှင်နိဗ္ဗာန်တို့ပါဒါဖြင့်အခုတရားဓမ္မတွေလုပ်နေတဲ့ပြည့်ပြည့်ဟာသရဏတော်ကိုခန္ဓာကိုယ်ကိုစောက်ပြီးဟိုဘောဟိုလိုက်ဒီဘောဒီလိုက်ဆိုတော့လိုက်မနေရဘူးလားလိုက်ရတယ်အဲ့ဒါလောကကြီးလောကရောင်ပြည့်အောင်လိုက်ဆိုင်တာလိုက်ပါများတော့လောကကြီးဘာဖြစ်လာမှချမ်းလားမောင်နာကမောင်နာကမောင်နာလောကဇင်နာလောကကြီးလူကျင်တွေမလို့ကျင်ဇင်နာလောကချုပ်ဒါလောကချုပ်ဆိုတော့လောကုတ်ပြေဆိုတဲ့နိဗ္ဗာန်ပေါ်ပါဘောပဲဦးလားဒါဖြင့်ခြေရန်လျင်နဲ့သွားလို့ရတယ်လည်းညာနဲ့သွားလို့ရတယ်အဲညာနဲ့သွားလို့ရလို့ရှင်လောကဆုံးဖို့ညာနဲ့သွားကြလို့ရှင်မရောက်မရှိပေါ်ကြလားအဲ့ဒီနေရာကျတော့ဟိုဒီနာတွေ့သေးတယ်လားဘာပြောလိုက်ရပါလဲ။ဒါပြန်သင်္ခါရလောကဘောကိုဉာဏ်နဲ့သွားပါ။ဉာဏ်နဲ့သွားလို့ရှိရင်ဉာဏ်30မြောက်ရောက်မယ်။ဒီပြည့်နေတဲ့တဏှာရက်ကတည်းက။ဒီပြည့်မဟုတ်တဲ့ဉာဏ်ကနေပြန်လာတယ်။ဒီပြည့်ဆုံးမြင်တဲ့ဉာဏ်ကမိုက်တာ။ဉာဏ်30မလာဘူးလား။အဲ30မြောက်တည်းရောက်မယ်ဒီပေါ်ရင်ဒီဉာဏ်ကခန္ဓာလိုခန္ဓာပေါ်ရင်ကြောက်ပြီ။
ရှင်းမလားဒါပေမဲ့လောကအဆုံးသိပြီလားဘယ်လောကအဆုံးမှာနိဗ္ဗာန်ရှိသလဲသံဃာလောကအဆုံးပါဘုရားသံဃာလောကဆိုတာဘယ်လောက်ကျယ်ကုန်လဲဇလာမိတ်ရှိတယ်ဒီခဏပဲသံဃာလောကကသံဃာလောကလည်းမလျှောက်ဘူးညာနဲ့ပဲရှိနေတယ်လောကဆုံးပါတယ်ဆုံးရင်ပါပြေးမှာရှင်နော်ဘုံရည်နည်းနဲ့နိဗ္ဗာန်တွေ့မယ်ဆိုတော့ဝေဒနာနည်းကြလားရှင်းမလားကြလုတ်တော့ကြလားတဲ့ဒီနေ့ဒီရင်သားကြတယ်အာအာ